လဗနန်မြို့နယ်မှာအတန်းချက်ဆက်တွေစီကမ်းမဲ့အုံမြို့နေရာကြောင့်ဆံပွဲဖြေဆိုနေတဲ့ចောင်းသူတွေအနေနဲ့အခက်အခဲတွေဖြစ်ပေါ်နေရလို့ဆိုပါတယ်ဒီသင်းကတော့ခိုင်ပန်းမှုပေးပို့ထားပါတယ်ခင်ဗျာပဲခူးတိုင်းဒေသကြီးလဗနန်မြို့နယ်မှာအထမရန်တိုင်းစစ်စာမေးပွဲနဲ့စတုတ္တရန်ခရိုင်စစ်စာမေးပွဲတွေကျင်းပနေချိန်မှာအတန်းချက်ဆက်တွေကိုစီကမ်းမဲ့အုံမြို့နေရာကြောင့်စာမေးပွဲဖြေဆိုသူတွေအနေနဲ့အခက်အခဲတွေဖြစ်ပေါ်နေပြီးမိဘတွေအနေနဲ့လည်းစိတ်တော့ကရောက်ရှိနေရလို့ចောင်းသားမိဘတူကပြောပါတယ်မနေ့ကကြတော့မြန်မာစာဖြေရမှာခလေးဟာဟိုကတိုင်းစစ်ကိုဖြေရမှာဆိုတော့မအစ်တယောက်နေနဲ့လူကြီးကိုလှမ်းပြီးတော့တိုင်ရတော့မလို့လို့အရန်ကိုဒေါသထွက်နေတယ်ပေါ့သက်ဆိုင်ရာအဖွဲ့အစည်းများနဲ့နှိမ့်နှိုင်းပြီးတော့ခွင့်ပြုချက်ရယူပြီးမှအချိန်အကန့်အသတ်လေးနဲ့ဆောင်ရွက်ကြမယ်ဆိုရင်ပို့ပြီးတော့တင့်တော်ပါတယ်မဟုတ်ရင်တော့ကလေးတွေအတွက်အဲ့ဒီအသံဟာအနောက်ချက်အရန်ဖြစ်ပါတယ်ကျောင်းသားတွေဆောင်ဝဲဖြီဆိုနေခြင်းနေနဲ့စာကြည့်ခြင်းတွေမှာနှက်ပွဲတွေအလူကန်တွေမင်္ဂလာဆောင်တွေနဲ့ပဋ္ဌာန်းပွဲတွေကအသံချဲ့ဆက်တွေနဲ့ဆောင်ပေါက်တွေစီကဲမဲ့ဖွင့်နေရကြောင်းကျောင်းသူကျောင်းသားတွေအနေနဲ့စာကြက်ရမှာအခက်အခဲတွေဖြစ်ပေါ်နေရလို့ကျောင်းသူတူကပြောပါတယ်။အတန်းဆုံးနေတဲ့အတွက်ဟိုအရန်ကြက်လို့ကြက်တာအဆင်မပြေဘူး။ဟိုဘေးနားမှာပထမတွေနဲ့ပွဲတွေရှိနေတဲ့အတွက်အဲ့ဒါတော့ပါပဲ။နောက်ပြီးစာကြက်ရတာတိတ်ပြော့အဆင်မပြေဘူး။နောက်ပြီးပထမဆုံးနေဆိုတဲ့အတွက်ဟိုအရန်စိတ်ပူပါတယ်။စီကမ်းမဲ့အတန်းချဲ့ဆက်တွေအသုံးပြုနေရတဲ့ပတ်သက်ပြီးလဗရန်မြို့နယ်အထွေထွေအုပ်ချုပ်ရေးဦးစီးဌာနကိုဆက်သွယ်မေးမြန်းရမှာစာမေးပွဲရဲ့အတွင်းအတန်းချဲ့ဆက်အသုံးမပြုဖို့အကွက်အုပ်ချုပ်ရေးမှူးချုပ်တို့အကြောင်းကြားထားပြီးတိုင်တက်မှုတွေရှိပါကတွားရောက်တားမြစ်တာတွေပြုလုပ်နေရလို့တာဝန်ရှိသူတို့က TVB ကိုပြောပါရစေ။ကျွန်မခိုင်ပန်းနူပါ။